အကယ်ဒမီမင်းသားမင်းသမီးဖြစ်ပါစေရွှေကွက်နဲ့ထမင်းမစားနိုင်ဘူးဆိုပြီးပေါ်တင်နှိမ်လိုက်တဲ့နာမည်ကြီးရွှေဆိုင်ဇနီးမောင်နှံအနုပညာလောကထဲမှာဆိုရင်အကယ်ဒမီရရှိသွားတဲ့မင်းသားမင်းသမီးတွေကတကယ်ကိုနာမည်ကြီးလာပြီးတော့အနုပညာကြီးကလည်းအစားပေါင်းများစွာခုန်တက်သွားခဲ့ပါတယ်။ဒါကြောင့်သူတို့ရဲ့ပိုင်ဆိုင်မှုတွေချမ်းသာကြွယ်ဝမှုတွေဆိုတာကအတော်လေးကိုများပြားလာခဲ့ပါတယ်။ဒါပေမဲ့ဘယ်လိုပဲအကယ်ဒမီမင်းသားမင်းသမီးဖြစ်နေပါစေအောင်မြင်မှုတွေရရှိပိုင်ဆိုင်နိုင်ပါစေသူတို့လိုမျိုးရွှေကွက်တွေနဲ့တော့ထမင်းမစားနိုင်ဘူးဆိုပြီးပေါ်တင်နှိမ်ချခဲ့ရကတော့နာမည်ကျော်ရွှေဆိုင်ပိုင်ရှင်ဇနီးမောင်နှံပဲဖြစ်ပါတယ်။အဲ့ဒီနာမည်ကျော်ရွှေဆိုင်ကြီးကမြန်မာနိုင်ငံမှာအကြီးကျယ်အခမ်းအနားဆုံးလို့ပြောလို့ရပြီးတော့အတော်လေးလေးနာမည်ကျော်ကြပါတယ်။အလူတန်းတွေကိုလည်းရိုက်ရောပြီးတော့ဝန်တန်းတွေပေါ်မှာလည်းဂရုစိုက်ကျင်နာတတ်တာကြောင့်နာမည်ကြီးသူတွေလည်းဖြစ်ပါတယ်။ဒါပေမဲ့သူတို့တွေကအကယ်ဒမီမင်းသားမင်းသမီးတွေဖြစ်ကြတယ်။မင်းသမီးဆိုပြတဲ့စင်နဲ့အောင်ရဲလင်းတို့ပေါ်မှာတော့တကယ်ကိုမသိတော်တဲ့အပြုတ်မှုတွေကိုလုပ်ခဲ့တာပါ။သူတို့ကိုထမင်းတဝိုင်းထဲမှာခေါ်ကြွေးပြီးတော့နှိမ်ချတဲ့ဆက်ဆံမှုတွေကြောင့်လက်ရှိမှာတော်တော်လေးကိုဝေဖန်မှုမြင့်တက်နေခဲ့ပါတယ်။အဆိုပါနာမည်ကြီးရွှေဆိုင်ပိုင်ရှင်ဇနီးမောင်နှံကစိုးပြတဲ့စဉ်နေထွတ်နဲ့အောင်ရဲလင်းတို့ကိုသူတို့ရဲ့ပွဲကိုလာပေးဖို့အတွက်ငှားရမ်းခဲ့တာပါ။သူတို့ဆိုင်ကပြုလုပ်တဲ့ပွဲအခမ်းအနားတွေကိုကျင်းပပြီးသွားတဲ့အခါမှာတော့မင်းသားမင်းသမီးတွေကိုထမင်းခေါ်ကြွေးခဲ့ပါတယ်။ဒါပေမဲ့သူတို့ပြင်ဆင်ကြွေးမွေးတဲ့ပုံစံတွေကတကယ်ကိုနှိမ်ချတယ်လို့မျိုးဖြစ်နေခဲ့တာကြောင့်လူပြောများနေတာဖြစ်ပါတယ်။ထမင်းစပွဲဝိုင်းတစ်ခုထဲမှာဖြစ်ပေမဲ့ဆိုဗီယက်စင်တို့စားမဲဘက်မှာတော့တာမန်ပကံလေးတွေနဲ့ပဲတဲခင်းအိတ်ခံပြီးတော့ကြွေးမွေးခဲ့ပါတယ်။သူတို့စားမဲဘက်မှာတော့တကယ်ရွှေသားစစ်စစ်နဲ့ပြုတ်လောက်ထားတဲ့ရွှေပကံကြီးတွေရွှေစွန်းတွေနဲ့တကယ်ဘရင်တွေဘရင်မတွေစားတယ်လို့စားပြနေကြတာဖြစ်ပါတယ်။ဒီရွှေပကံတွေကအပိုလှုပ်ထားတာမရှိတဲ့အတွက်ဆိုဗီယက်စင်တို့ကိုချမကျွေးနိုင်ဘူးဆိုရင်လေသူတို့လည်းတန်းတူဖြစ်အောင်ပုံမှန်ပကံလေးတွေနဲ့စားပေးရမှာကတော့လူမှုရေးပဲဖြစ်ပါတယ်။ဒါပေမဲ့တီးတီးတသားကြီးခွဲခြားထားတဲ့အပြုတ်မှုတွေကြောင့်မသိရင်အကယ်ဒမီမင်းသားမင်းသမီးတွေကဒီလိုအဆင့်တန်းတွေနဲ့မစားနိုင်ပါဘူးဆိုပြီးနှိမ်ချတယ်လို့ဖြစ်သွားခဲ့ရပါ။ဒါကြောင့်ပရိသတ်တွေကတော့တော်တော်လေးအံ့ဩနေကြပြီးတော့ဒီလိုစိတ်ဓာတ်ကြီးနဲ့ကတော့အားပေးခြင်းစရာမကောင်းဘူးလို့ဝေဖန်နေကြတာဖြစ်ပါတယ်။ကာယကံရှင်တွေဖြစ်တဲ့မင်းသမီးဆိုပြတဲ့စဉ်မင်းသားနေထွတ်တို့ဆိုရင်တော်တော်လေးမျက်စိပြက်မျက်နှာပြက်ဖြစ်နေခဲ့ပါတယ်။သူတို့တွေလည်းဝမ်းနေသွားခဲ့ပြီးတော့တမင်တက်ကြီးထမင်းခေါ်ကြွေးပြီးတော့နှိမ်တယ်လို့မျိုးအပြုတ်မှုတွေပေါ်မှာဘယ်လိုတုံ့ပြန်ရမလဲမသိအောင်ဖြစ်သွားခဲ့ရပါ။သူတို့ကိုရွှေပကံနဲ့မကြွေးလို့တော့မဟုတ်ပဲတမင်တကာခွဲခြားပြီးတော့နှိမ်တယ်လို့အပြုတ်မှုကိုလုပ်ခဲ့ရကြောင်းစိတ်ထဲမှာတစ်မျိုးဖြစ်သွားခဲ့ပါတယ်။ဒါကြောင့်မင်းသားနေထွတ်ဆိုရင်ဝိတ်ချနေလို့ထမင်းအများကြီးမစားတော့ဘူးဆိုပြီးတော့ပညာသားပပနဲ့ပြန်လည်ညင်းပယ်ခဲ့ရကိုတွေ့ရပါတယ်။ဒီကိစ္စကဆိုရှယ်မီဒီယာမှာတော်တော်လေးလူပြောများနေတာဖြစ်ပြီးဝေဖန်မှုတွေကမြင့်တက်နေတယ်လို့အနိုင်ခံလိုက်ရတဲ့ဆိုဗီယက်စင်တို့ကိုလည်းတနာနေကြပါတယ်။သူတို့ဘာသာပွဲအခမ်းအနားတက်ဖို့ငှားရမ်းတဲ့အတွက်သွားခဲ့ရတာဖြစ်ပြီးတမင်တကာကြီးခေါ်ပြီးတော့နှိမ်တယ်လို့ဖြစ်သွားခဲ့ပါတယ်။အရင်ကတော့အလူတန်းတွေလှုပ်ပြခဲ့ပြီးအထင်ကြီးအောင်နေခဲ့ပေမဲ့အခုလိုမျိုးခွဲခြားတဲ့စိတ်ဓာတ်ကြီးကိုထမင်းဝိုင်းမှာပြသခဲ့ရကြောင်းဝေဖန်မှုတွေကမြင့်တက်နေခဲ့တာပါ။ဒီလိုမျိုးအကယ်ဒမီမင်းသားမင်းသမီးတွေကိုရွှေကွက်နဲ့မစားနိုင်ဘူးဆိုပြီးပေါ်ရင်ကြီးနှိမ်ပြလိုက်တဲ့ဒီရွှေဆိုင်ပိုင်ရှင်ဇနီးမောင်နှံရဲ့အပြုတ်မှုပေါ်မှာပရိသတ်ကြီးတို့ရောဘယ်လိုမျိုးထင်ကြပါသလဲရှင်။အဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရရှင်။